ော်ထဲမှာနေတော့လေဘူလီတို့တို့ဘောရောက်လာကြံတော့လေဘူလီတို့ငါသားဘင်းထဲမျိုးလေးကိုထိုးသွင်းလိုက်ပါတော့ဘူလီတို့ငွေတော့ငါရိုက်ခဲ့တဲ့ပုံစံမျိုးလေးတွေလည်းပြန်ရိုက်ခွင့်ရတယ်ပေါ့နော်အဲ့လိုမျိုးလေးတွေလည်းတရုတ်ဆောင်ခွင့်ရလာတဲ့ကားလေးလည်းဖြစ်တယ်နောက်တစ်ခုကကြတော့ဒီကားက romance ဆိုပေမဲ့အဲဒီလိုမျိုးတိုက်ပွဲတွေကြားထဲမှာဖြစ်ရတဲ့ romance ဆိုတော့နည်းနည်းလေးပြဿနာတွေလည်းထူးခြားမှုရှိမှာပါအာကားလေးကရသပိုင်းရော action ပိုင်းရောတော်တော်လေးပြည့်စုံလို့တဲ့ကားလို့ပြောလို့ရပါတယ်ဗျာဟုတ်အာတမန်တို့ PC တွေခက်ကတမန်တို့တွဲပြီးတော့ရိုက်ခဲ့တဲ့ပုံစံလေးမြင်ရတော့အဲ့ဒီအချိန်လေးတွေပြန်လွမ်းနေဟုတ်အဲကျွန်တော်တော့အသူထက်ကိုကအကောင်ကြီးနေရရည်ချင်းမကောဘယ်နဲ့မင်းဝင်ခဲ့သလိုမနေမင်းမဝေးဆုံးပြည်သလိုရေတကလာအရင်လေးလို့တနည်းခွဲတနည်းခွဲလောက်ပဲရှိပါတနည်းခွဲဟိုဟာတော့ဟာကလေးမွေးပြီးမှရိုက်တာဆိုတော့တနည်းခွဲလောက်ကြာမှပြန်ဆုံတာကြားထဲမှာနားနေရဆိုတော့ဟုတ်ထွက်တာကတော့နှစ်နှစ်ကျော်မှထွက်တာပေါ့အာတော်တော်ကြောက်ပါတယ်ဟိုတက်မွန်ကဟိုကားမောင်းတာတော့မောင်းကျွမ်းပါတယ်ဒါပေမဲ့မင်းတို့ကတော့မောင်းတာကြာပြီပေါ့နော်ပြီးတော့ဟိုကားကလည်းချစ်ကားအောင်မှာဟိုဘက်ခေကားကအဟောင်းပေါ့နော်ဆိုတော့နည်းနည်း control လုပ်ရတာခက်တယ်ပြီးတော့မောင်းတာအဲ့လိုတောင်းဟိုဒီတောင်းအကွေ့အဝိုက်တွေလည်းမောင်းရတယ်ပြီးတော့နောက်မှလည်းလူတွေအများကြီးပါတဲ့ခါကျတော့ pressure ရှိရပေါ့နော်သူတို့တွေကိုယ့်လက်ထဲမှာပေါ့တခုခုတိမ်းဆောင်းသွားလို့ရှင်ဒါတန်ရရဝိုင်းကိုကြောင့်ဆိုတဲ့ pressure ရှိရယ်ပြီးရင် तू လိုက်လာတဲ့ဟာဆိုအရှိန်ကိုထိန်းရတာပေါ့နော် तू နောက်ကနေလိုက်လို့ရတဲ့အရှိန်ရယ်ဟိုအရန်နှေးမနေဖို့ရယ်ဒါတွေချိန်ပြီးတော့မောင်းရတာဆိုတော့အဲ့ဒီချိန်တော့နည်းနည်းဟိုတော်တော်ကြိုးစားလိုက်ရတယ်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့အဓိကတော့နေဆက်ဒေတာလို့ပုံစံမျိုးဆိုတော့လေဟိုလမ်းတွေကလည်းတိတ်မကောင်းတဲ့ပုံစံမျိုးပေါ့နော်ဆိုတော့အဲကားနောက်ကနေပြေးလိုက်ရတာတော့ဟို၄၅6ခါလောက်ကျွန်ပြန်ရဲရတယ်ပေါ့နော်ဆိုတော့အဲအဲ့ဒါလေးတော့အမှတ်တရရှိပါတယ်အဲအဲ့ဒါ तू ဒီတက်မွန်နဲ့တွေ့ပထမဆုံးတွေ့တဲ့ဇက်ဝင်ကန်းပေါ့နော်အဲဇက်ဝင်ကန်းလေးလည်းဖြစ်တဲ့ခါကျတော့အဲ့ scene လေးကတော့ကျွန်တော်တို့တော်တော်လေးကိုနှစ်တစ်ဝက်ကြော်ကြော်လောက်ကိုကျွန်တော်တို့ရိုက်ယူရတယ်ပေါ့တခြားတွေ့တူအမှတ်တရကတော့တိတ်မရှိပါဘူးကျွန်တော်တို့နည်းနည်းလေးမနဲ့စောစောလေးတွေတွားရတယ်ဘာလို့ဆိုတကယ်တဘဝလိုက်တင်ကိုဦးစားပေးပြီးကျွန်တော်တို့ဟိုရိုက်ရတဲ့ကားဖြစ်နေတော့လေအဲ့လိုမျိုးရှူတင်ကိုနည်းနည်းလေးစောစောလေးထားရတဲ့ဟာလေးတော့ရှိပါတယ်ရာသီဥတုက night scene မှာတော်တော်လေးကိုခံရတယ်ဘာလို့ဆိုအရန်အေးတော့လေ night scene မှာတော်တော်လေးကိုကျွန်တော်တို့ဒီအေးတန်တော်တော်ခံပြီးတော့ရိုက်ခဲ့ရတာအာဒီကားမှာတော့တိတ်ပြီးတော့ဟာတာကားမဟုတ်တော့လေတိတ်တော့မရည်ဘူးပေါ့နော်ဟာတာမပြောမရည်ရပါဟုတ်အာဒီကားရဲ့မူကကြတော့ကျွန်တော်တို့တိတ်ပြီးတော့ဒီရည်ရတဲ့ဟာမျိုးမဟုတ်ဘူးဆိုတော့ဒီကားကတော့အဆင်ပြေပါဗျာ။ကျန်တဲ့ကားအဆင်မပြေဘူးပေါ့။ကျန်တဲ့ကားရည်စည်းစရာကားဆိုလို့ရှိရင်သူကဒီကားတော့ဟိုမျောလင်းချက်ပေါ့နော်။သူတို့စိတ်ထဲမှာထင်ထားတဲ့မျောလင်းချက်လေးတွေကိုကျွန်တော်တို့ဒီတရုပ်ဆောင်မှုအပိုင်းလေးတွေနဲ့ဖြည့်ဆည်းပေးနိုင်တဲ့အဲ့လိုမြင်ငွင်းလေးတွေကိုမြင်ရတယ်ဆိုလို့ရှိရင်တော့ဒါလက်ခုပ်တန်လေးတွေထွက်ပေါ်လာတယ်လို့မြင်တယ်။အဲကျွန်တော်တို့လည်းအဲ့လိုအကျိုးနေရာလေးတွေဆိုလို့ရှိရင်ဘာကြောင့်တီးမှန်းတော့မသိဘူးပေါ့နော်။ဒါပေမဲ့အဲပြန်တွေးကြည့်တယ်ပေါ့နော်။အဲသူတို့မျောလင်းထားတဲ့နေရာလေးတွေပေါ့။ဒါလေးတွေကအဲသူတို့စိတ်ထဲမှာကြူပြီးတော့တွေးထားတဲ့ခါကျတော့ရင်ထဲမှာအဲ့လိုပီတိဖြစ်ပြီးတော့တီးမိတာပေါ့ဒီထဲမှာအဲ့လိုမျိုးလေကျွန်တော်တို့ဟိုဟာဒီဟိုဟာပေါ့နော် subject လေးတွေကိုကျွန်တော်တို့က plot လေးတွေကိုတူတူတူလေးနဲ့ထိထိမိမိလေးတွေကျွန်တော်တို့ပြထားတယ်ဆိုတော့ဟိုကိုစတီးရိုက်တုံးကဆိုလို့ရှိရင်ကျွန်တော်တို့ကအဲဟိုစိတ်ထဲမှာမဆက်ဆက်မိဘူးပေါ့နော်ဒါလေးကတော့ BG လေးပေါ့နော်ဒီနားလေးမှာတကတ်ရိုက်မယ်ဒီနားလေးမှာတကတ်ရိုက်မယ်ဆိုတော့ဒါပေမဲ့ကျွန်တော်တို့ကတော့အဲဘယ်လိုပြောရမလဲဒီအစင်းစင်ပေါ့နော်သူဒီအဲမင်္ဂလာဆောင်နဲ့အဲ့ဒီကနေမှတခါဒီကုံကုံရရဲပါညာနဲ့အဲ့လိုမျိုးတဖြည်းဖြည်းနဲ့ရင်းကျက်လာတဲ့ပုံစံမျိုးပေါ့နော်အဲ့လိုမျိုးတန်ယုံစင်တွေပြတဲ့စီးနေတွေပေါ့အဲ့မျိုးလေးတွေကိုပြန်ကြည့်ရတဲ့အချိန်မှာတကယ်လဲကိုကိုတိုင်းလဲကြည်နူးမိတယ်ပေါ့အဲ့လိုမျိုးလေခံစားရပါတယ်တော်တော်လေးကောင်းပါတယ်ဟုတ်ဒီဇလန်းအရာတော့ဟိုဒါအချစ်ကားလည်းမဟုတ်ဘူးအချစ်ဒရာမာကားမဟုတ်ဘူးဒါအက်ရှင်ပဲများတယ်ပေါ့နော်ဆိုတော့ဒီကြားထဲမှာဒီနှစ်ယောက်ရဲ့ချစ်ချင်းမြတ်တာကိုပုံဖော်ဖို့ကြာအဲ့လိုကတ်တူလေးတွေနဲ့ step by step သွားရတာပေါ့လေဆိုတော့ဟိုအဲ့ဒါလေးတွေကလည်းဒီတိတိမိမိရိုက်ဖို့ကဒီ plot လေးတွေကအရေးကြီးရပေါ့နောက်တမွန်နဲ့ကိုနေတူးနဲ့ကလည်းအတွဲမမြင်ရတာကြားတယ်ပရိသတ်ကလည်းဒီနှစ်ယောက်အတွဲဆိုရင်အားပေးကြတာများတယ်သဘောကျကြတယ်ဆိုတော့ခါကျတော့သူတို့လည်းကျင်းနေမယ်လို့ထင်တယ်ကားလေးမှာကျွန်တော်တို့ဟိုတူးခြားမှုကဘယ်လိုပြောရမလဲဆိုတော့လေ
di location yue che mu pa ya de ke ho ne zat di ta le khu lo pye khan sa ya de now roman scene le de ma chano ro ye di yang le de ho lout tha de ha le bo no color correction mine le po production mine ya tot tot le ho chano chai ba de di ga bo no db mine le chai de mi pye lo shi yin chano ro ga di ho ba bo no di character ko chano ro pe tha de niya de ma to chwa le de ja lo ma tin mat de ပုံစံမျိုးလေးတွေပါတယ်ပေါ့နော်ဒါတော့ဇာညွန်ပိုင်းလေးတွေလည်းတော်တော်လေးအားကောင်းတယ်လို့ပြောလို့ရပါတယ်ဒါဟုတ်ဟိုကိုင်းတော်လေးတွေမှာဂျီနူးစရာလေးတွေလည်းသူပြသွားတယ်နောက်ဒီစိတ်လှုပ်ရှားစရာစိတ်ဆင်းရဲစရာတိုက်ပွဲတွေအစားအဲ့လိုမျိုးပြသွားတယ်ဆိုတော့ဒါသူ့ရဲ့ဟို lighting ကလည်းအများကြီးရေချီရဲ့နေရာရွေးတာလည်းအများကြီးကြည့်ပါတယ်ဟုတ်ကဲ့ပါ finish ရတဲ့ panel ကို problem နေပြီလေဟုတ်ကဲ့ပါသူဒီဘယ်လိုပြမလဲသူတော်တော်လေးလည်းလေ့ကျင့်ထားရတယ်ပေါ့နော်အဲ့ပြီးတော့သူကဒီအရန်ကိုစိုးရိမ်နေတာသူ့ကိုသူလေစိုးရိမ်နေတဲ့ခါကျတော့သူတို့ training တွေလည်းအများကြီးလုပ်ရတယ်တကယ်ရှူနေပေါ်ရောက်တဲ့ခါကျတော့သူလုံနိုင်ပါတယ်ဆိုတော့အဓိကတော့စိတ်ပေါ့နော်အဲသူကအဲစိတ်ကလည်းမဖြစ်မနေလုပ်မယ်ဆိုတော့စိတ်ရှိတဲ့ခါကျတော့သူတော်တော်လေးလည်းပြန်ကြည့်တဲ့အချိန်မှာတော်တော်လေးတော့အားရပါတယ် message ကတော့ကျွန်တော်တို့ဒီမူရေးနဲ့ပတ်သက်တဲ့ဟာပေါ့နော်ဒါကိုတော့ကျွန်တော်တို့ပညာပေးဆိုတာတစ်ခုကျွန်တော်တို့ဘာလို့ပြောရမလဲဒီအရန်စိုးရတဲ့ဒီမူရေးစေဝါတစ်ခုကိုကျွန်တော်တို့မဖြစ်မနေတိုက်ဖြတ်ဖို့လိုတယ်အဲစမ်းပြီးတော့မသုံးသင့်ဘူးဆိုတဲ့ဟာလေးကိုလည်းကျွန်တော်တို့ဒီကားထဲမှာပါတယ်ပေါ့နော်အဓိကတော့ကျွန်တော်တို့ကဟိုဆန့်ကျင်တယ်နောက်ပြီးတော့တိုက်ဖြတ်တယ်အဲနောက်ပြီးတော့ကိုယ်နိုင်ငံအတွက်ကိုဒါလူမျိုးတုံးစီတဲ့အရာတွေကိုကာကွယ်စောင့်ရှောက်တယ်ဆိုတဲ့ပုံစံမျိုးကိုကျွန်တော်တို့သွားထားတယ်ပေါ့အာအဲ့ဒီခါကျတော့ကျွန်တော်တို့ဒီကားထဲမှာကတော့ဒါ action scene တွေပုံများနေတာပေါ့နော် action scene တွေပုံများနေတယ်အဲ drama scene တွေကိုလည်းကိုပြန်ကြည့်တဲ့အချိန်မှာတော့တော်တော်လေးတဲ့ဟိုလိုအပ်တဲ့နေရာမှာလိုအပ်တို့တလို့ကိုကျွန်တော်တို့ဒီဇက်အိမ်ကိုဖွဲ့စည်းထားရလို့တော့ကျွန်တော်မြင်ပါတယ်ဗျအဓိကတော့ action drama မျှနေတဲ့ဇက်ကားလေးပါဟုတ်ဒါဆိုဒီနေရာကပြင်ချီမာထပ်နေတာပေါ့ချီမာဟုတ်တယ် now ပြကြအောင်ပါပေါ့ကွာဒါကြောင့်မဟုတ်ဘူး။ဒါဆိုဒီ make up တွေကကြတော့ဘယ်လိုပြောရမလဲဆိုတော့ तू အဓိကတော့လေဟိုပါ့ဒီ तू ရဲ့ပါးကိုဘယ်လောက်ထိပိန်အောင်လုပ်မလဲလို့စဉ်းစားမပိန်ဘူး။လက်သားကြီးသွားတယ်။ပါးမပိန်ဘူး။လက်သားကြီးရတယ်ပါးပိန်မဘူးပြောလဲ။ပါးပေါင်းရဲ့ဖွားအများကြီးပါဘူးပြောလဲ။ဟုတ်တယ်ဟုတ်တယ်နော်။အဲ့ကြီးလိုက်တော့တော်တော် तू ကကြည့်လိုက်တယ်ကြည့်လိုက်ဒါမဲ့ तू ခံစားမှုပေါ့နော်ခံစားမှုကိုလိုက်ဖက်နေတာ तू က तू မျက်လုံးလေးတစ်ချက်ကိုဟိုတည်တယ်လို့မတည်တယ်လို့ကြည့်တဲ့ဟာလေးရောဒါလေးအမှတ်တရလေးပေါ့နော်ဟောတကယ်လဲအဲ့မှာ तू ကအတူတူရိုက်တာမဟုတ်ဘူးဒါမဲ့ဟိုပါပေါ့နော်တယောက်တစ်ချမ်းပဲရိုက်ရတာဒါမဲ့ကျွန်တော်တို့ကအဲ့ဒါကိုထောက်လျှောက်ကိုကျွန်တော်တို့ကြည့်နေရတယ်အဲကြည့်နေပြီးတော့အဲ့မျိုးရိုက်ခဲ့ရတယ်ပေါ့နော်အဲ့ဒါလေးကအမှတ်တရပေါ့ဘာဆိုတော့ဒီမှာအဲ့ဒီကမချိမ့်မိရင်မရဘူးမချိမ့်မိရင်မရဘူးဆိုတာလေအဲ့မှာဒါလည်းတချမ်းစီတချမ်းစီရိုက်ရတာဆိုတော့အော်တော်တော်လေးဒီမှာပြန်ကြည့်တော့တို့အချမ်းအောင်ပဲရိုက်တယ်တမုံချမ်းအောင်ပဲရိုက်တယ်မျိုးအောင်လုံးတူတူလောက်တာမဟုတ်တော့ तू တက်တက်စီပေါ့ဘယ်နေရာမှာလို့အသက်ရှူလိုက်တာလဲဘယ်နေရာမှာ तू စိတ်ကဘယ်လိုပြောင်းသွားလဲဆိုတာကျွန်တော်တို့ကအာကြည့်ထားရတယ်ပေါ့နော်ဆိုတော့ဟိုဘက်မှာပြန်သေးဥဆောင်လိုက်တဲ့ခါမှာကျွန်တော်ရှိမှာကအဲတမုံမရှိတော့ဘူးဆိုတော့လေအဲအဲ့လိုမျိုးလေးတော့အသေးဦးလေးတမုံတို့ပြောလို့ပေါ့နော်27မှာရုပ်တင်မယ်ဒီက action ကားလို့လည်းပြောလို့ရတယ်ဒါပေမဲ့အဲ့မှာဟိုဂျီနူးစရာလေးလေးရှိရဲဝန်းနေစရာလေးတွေလည်းရှိရဲဆိုတော့ယတအစုံလို့တမုံမြင်တယ်အားကြောင့်လာကြည့်ပါဟိုလာပြီးတော့အားပေးပါလို့ပြောချင်ပါတယ်ဟုတ်အာဟုတ်ကဲ့ပါဒီကားလေးက27မှာယုံနေပြသတော့မှာဖြစ်ပါတယ်ကျွန်တော်တို့အားလုံးမတူညီတဲ့အဲသေုပ်ဆောင်မှုလေးတွေမတူညီတဲ့ character လေးတွေကိုစူးစမ်းထားကြပါတယ်လို့လာရောက်ပြီးတော့အားပေးဝန်းဝန်းပေးဖို့လည်းဖိတ်ခေါ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်